ောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိန္ဒိယနိုင်ငံများကြီးအောင်မြင်ချက်ကြားနေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။နံပါတ်4ရတော့စိတ်ကူ relaxation ကိုဘာသာအရကိုယ့်ရဲ့တတိတုဏ္ဏအရဆိုတော့ဘုရားဘာသာလို့ကျွန်တော်ပဋိစိတ်တယ်ဘုရားဘာသာကိုတရားရှိကိုယ်တယ်ဘုရားဘာသာကိုတရားတယ်ဒါလည်းစိတ်ကိုကျွန်တော် relax ပေးရတာနော်စိတ်ကိုပန်းပြေနိုင်အောင်စိတ်ကိုနာမနေနိုင်အောင်လို့ဉာဏ်ကျင့်ဖို့ဖြစ်ပါတယ်အဲ့ဒါဒီအဲ့ stress တွေများတဲ့အတွက်ကိုဘုခေပါကင်ဆာတွေဖြစ်လာတယ်အဲ့ stress တွေများတဲ့အတွက်ကိုနှလုံးသွေးကြောကျင်းတဲ့ယောဂတွေဖြစ်လာတယ် stress တွေများတဲ့အတွက်ကိုဒီချက်ကျင်းတွေဖြစ်တယ်ဖြစ်ရှင်ရတဲ့ကတော့ဒီစီးကျူးတွေမှာဖြစ်လာတယ်။အဲ့တော့အဲ့ဒီ stress ကိုစိတ်ကြီးစီးမှုလည်းနင်းနိုင်အောင်လို့နေထိုင်ပါလာမှာကိုယ်ကလင်းကျင်လို့လူပါလိမ့်မယ်။ဟမ်ဒါစီးကျူးဖြစ်နေတဲ့သူစီးကျူးဖြစ်ပြီဆိုတော့သိမယ်။ယောဂလက္ခဏာရှိမှာပေါ့။နောက်တစ်ခါသူကြွတာများနေမှာပေါ့။ယောဂလက္ခဏာရှိရှိမရှိမရှိမရှိရင်တော့ဘာရှိမလဲဆိုတော့စီးလေသွားမယ်၊ရေလေငတ်မယ်။ဒီလိုအများကြီးပေါက်တယ်အဲ့တော့ဒီလိုအများကြီးပေါက်တယ်ညညကြထားစီးမှုအများကြီးပေါက်တယ်အနာရီကနာကပေါက်တယ်အနာရီဖြစ်လို့ရှိရင်လည်းကျက်ခဲတယ်နော်ဘာကြောင့်မှမသိဘူးလေပိန်သွားတယ်အစားတော်လည်းကိုယ်စားနေတာပိန်သွားတယ်နော်ဒီလိုလုံးရှားတယ်လေအခုကိုယ်ဆောင်ရမပါဘူးဘာမှမနေဘူးပြောနေချာကျွန်တော်တို့အင်တာသွားတဲ့ချိန်အင်တာပုံပုံမှာကိုယ်စီပြတ်တယ်အဲ့တော့လည်းကျွန်တော်တို့ကဒီမျိုးကပြောနေအောင်ပြောတို့ကတော့ဒါနဲ့မှန်တာလေဒါဆိုရင်တော့ကြီးကျယ်ရဲ့လက်ကရာကြီးပြနေပြီလို့နော်အလိုလိုလေးနဲ့ no ကြည့်နေတယ်တိုက်ရိုက်ပြန်ဘာကြောင့်မလဲသူ no နေတယ်အဲစီကျူတော့ကျွန်တော်စုဖို့ပြောပေးတယ်အဲ new bound ဆိုတော့ကြည့်ကျော်ကိုကတော့ awareness ဆိုတဲ့ဒီစားမှုကများလာတယ်ကျွန်တော်2000ခုနှစ်မှာ project manager လုပ်တာနေပြီးတော့အခုဒီဘက်2019မှာ awareness ကဖြစ်တော့လူတိုင်းကြီးကတော့တော်တော်ကြိုးပမ်းပါကြာလူဒါလေးစီကျူချင်းတယ် awareness ကကျလာတယ်ဒါပေမဲ့ဒါလေးစီကျူပြီးတော့မမေ့အောင်ပြင်ပြင်ဖြစ်ပါတယ်ဒီကြက်ကရောကျွန်တော်ပြောပြသွားပြီစားပြီးမစားရင်126နဲ့ join စီကျူစားပြီး100ကျော်ပါစီကျူဒါတော့ကျွန်တော်ထပ်ပြောတာတော့ပါလို့ရှိရင်ပြန်မလဲပြောနေတယ်နော်စီကျူဖြစ်ပြီဆိုရင်စိတ်နဲ့မကြနဲ့တတိယကုဝယ်လို့စီကျူလည်းကုပါနဲ့မနေ့ကကျွန်တော်ဗစ်တိုရီယာမှာဂျူမလာကင်းကလူနာတက်တော့မြင်တယ်ကျိုင်းကျမကုလျာဒီတောက်လို့ရဟာငုံရန်ကစားတယ်ကုလျာဒီရှိကိုယ်ကဒီစီတော့ဒီကြိုတော့လောကကြောက်တယ်တော့ကကြောက်တယ်စီကြီးကိုတောက်တယ်ဟိုအိမ်မတိုင်တော့မော်ဂနီစီမော်ဂနီစီတောက်လို့စီကြီးကိုပြောက်တယ်လို့ပြောတယ်အိမ်မတိုင်တော့ပြာမီဆိုရင်တာမီဆိုတာမီဆိုရင်တောက်လို့စီကြီးတို့ကြားတယ်ဟောင်းတယ်လို့ပြောတယ်အိမ်မတိုင်တော့ကျင်းကားဒီစီကျင်းကားဒီစားလို့ရှိရင်အိမ်မတိုင်ကစူလာနဖာစူလာနဖာပလေးစတာဘာတော့စီကြီးကိုပြောက်တယ်လို့ပြောတယ်အဲ့ကြတော့ပေပီဇာကြီးရလို့ပြောတာလေအဲ့ဒါလေးကသူကြီးမကြောက်ဘူးဆိုကြောက်ပါတို့ဘာတို့ကြားလဲတရားမကိုင်းဘူးဒီလိုကြားကြားပါတို့ဘာတို့ကြားလဲတရားမကိုင်းဘူးပြည့်ရတော့လိုက်ရင်ဘလောက်ကြားသွားမယ်နေတော့လိုက်ဘလောက်ကြားသွားမယ်သူတင်တာသူကြားတယ်တော့မရှိတရားမကိုင်းဘူးမှာဘယ်ဟာကကြီးကျူကြီးကျူကြားစရာတော့ဓာတ်တွေအများကြီးရှိတယ်သူတင်တာလည်းကြားမရှိအရွက်ကြီးတွေလုံးကျွန်တော်ကပြစငါမကတော့ရဲဆိုတော့ကျွန်တော်ချင်းဘာရင်းနဲ့လာအသေးရောက်လာနေလာတယ်အသေးအလုပ်လုပ်တဲ့ယောဂရနေလာတယ်ကြောက်ကပျက်စီးသွားတဲ့လူတွေနေလာတယ်နောက်ပြီးတော့ကကြတော့ဆောရပြတွေးမတိတ်တဲ့ယောဂရနေအသေးရကြောက်ကတွေးမတိတ်ယောဂအဲ့တမှုနဲ့ကျွန်တော်ရှိလာတယ်အဲ့တော့ကျွန်တော်တို့ကတော့အဲ့လိုအရွက်ကြီးတောက်တာဟိုမှာတောက်နေပြာတောက်နေပြောတဲ့ဟာမျိုးတက်နေပြာရှောင်းမှာလက်တဲ့မစမ်းပါနဲ့ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့အသက်ကိုယ့်ရဲ့မျက်နှာကိုလက်တဲ့မစမ်းပါနဲ့တကယ်သူတွေသားလုပ်တဲ့ဈေးဝါးတွေနောက်တိုင်းဈေးဝါးတွေတီးကြကြည့်ကြတီးကြတောက်ပြီးတော့ကာကွယ်ရပါလေတီးကြပြုရပါလေအဲ့တော့ချင်းပြီးလူများကိုလက်ထက်ပစံပါနဲ့နော်ဖက်ပြတ်ပါနဲ့ထောက်နေတဲ့ကျွန်တော်ကုမ္ပဏီကနေပြီးတော့အာပိတ်ပုံပြန်ထုတ်နေလဲဂျာမီဆယ်ရှင်ကိုတဲငါတိုင်းပြီးဟာပြီးဘာမှသူတွေလုပ်တာမရှိဘူးဘာမှသူတွေလုပ်တာမရှိဘူးချီကျူတာတီးကြပြုမယ် AP1 ချီကျူကိုလည်းတွေးနေမှရှိတဲ့ပြုချက်ကိုတီးရတယ်ကိုရှော့ချလိုက်တာနဲ့ကျွန်တော်ကနော်ကျောင်းကယောဂ39ညရယူကဝယ်ပြီးလို့ရတယ်။ခြေတော်ကြီးချက်တော့43ညရယူကဝယ်ပြီးလို့ရတယ်။နော်အသက်ပြည့်ဆုံးမှု27ညရယူကဝယ်ပြီးလို့ရတယ်။နော်ကျွန်တော်နှလုံးယောဂ11ညရယူကဝယ်ပြီးလို့ရတယ်။နော်ဦးနောက်ရေချက်က12ညရယူကဝယ်ဒါတိရယူချလိုက်တာလေ။အ
if you want to do that, the next level, public gaga, we them are buying it, we engineer, we care machine, the wrong public gaga, we just do it, you know, and I think you are building it. Set the center, that's the level to who. The name of all of it, yeah, those it. Chat you, the name of the other, yeah, if I have a sound to the top of the other, top of the other, they are it, they are with you. The name of all of it, you want to be a hello, building it. But the only way to do it, how much you need that, we need them, my students, we can't imagine the future, who will be your teacher. Oh, don't matter, be that, that's a little bit good. And I put it away too much here. See your students, put it away too much in that year. Yes, you talk that alone. They cut that, Jim Cowder. And I see you do your common house, and all the people of Alabama, my level, follow that, and you're like, yes, you got it. C-Firm, caring for well-being.